ဘန်စကားရဲ့တင်ကြားရေးကနေသူဆိုပါတယ်ဒီချိန်ကတော့ဘန်စကားရဲ့ Grade 7 Senate တင်ဗာရယာအလုံးကိုတင်ကြားပေးသွားမယ်ဒီချိန်တော်ဝင်ခံဖြစ်ပါတယ်ဒီနေ့သားတို့သမီးတို့ကိုဒီချိန်တင်ကြားပေးမယ့်ဗာရယာလေးကတော့ပထဝီဝင်ဗာရယာလေးပဲဖြစ်ပါတယ်ဆရာတို့ဒီနေ့အခန်းတင်တဘာဝပထဝီဝင်ရဲ့ခေါင်းစဉ်အောင်မှာကြံကြည့်နေတဲ့အကြောင်းအရာလေးတွေကိုဒီချိန်ကတင်ကြားပေးသွားပါမယ်ကျတော့ဒီနေ့ပင်လယ်ရေရဲ့လုံဆောင်ချက်အကြောင်းကိုကြည့်ကြမယ်။ပင်လယ်ရေလိုင်းနဲ့ကျောင်းရေစီးကြောင်းတွေရဲ့လုံဆောင်ချက်တွေကြောင့်ပင်လယ်သမုဒ္ဒရာကံယုတ်တန်းတွေမှာဆိုရင်ကံယုတ်တန်းမြေပြင်သဏ္ဍာန်တွေဖြစ်ပေါ်လာတယ်။အဲ့ဒီပင်လယ်သမုဒ္ဒရာကံယုတ်တန်းတွေတခြားမှာဆိုရင်ပင်လယ်ရေလိုင်းတွေရဲ့ကျောင်းပင်လယ်ရေမှာကျောင်းလိုင်းတွေရိုက်ခတ်တာရှိတယ်။အဲ့ဒီပင်လယ်ရေလိုင်းတွေရဲ့တိုက်စားမှုကြောင့်ပင်လယ်ကူတွေတဘာဝပေါင်းကူတွေပင်လယ်ကြောက်ကန်တွေဖြစ်ပေါ်လာတယ်။ပုံ 1.19 မှာဆိုရင်ကျောပင်လေကူပထမပုံအားကျောပင်လေကူဒုတိယပုံအားကျောတဘာဝပေါင်းကူတတိယပုံအားကျောပင်လေကြောက်တိုင်ပုံကိုဖော်ပြပေးထားတယ်။ဒါဘယ်ရာဒီကြောင့်ဖြစ်ပေါ်လာလဲဆိုရင်ပင်လေရေတိုင်းတွေရဲ့တိုက်စားမှုကြောင့်ဖြစ်တယ်။ပင်လေကမ်းရှည်အနီးမှာဆိုရင်စီးဆင်းနေတဲ့ရေစီးကြောင်းတွေရဲ့တည်ဆောင်ခြင်းပို့ချခြင်းပင်လေကမ်းရိုးတန်းတွေရဲ့ပင်လေထိတ်ဝမှာဆိုရင်တဲခုံတန်းတွေဖြစ်ပေါ်လာပြီးတော့အဲ့ဒီတဲခုံတန်းတွေရဲ့ထိတ်မှဆိုရင်တဲခုံဆွဲတွေဖြစ်ပေါ်လာတတ်တယ်။ကမ်းနဲ့အပြိုင်ရှိစင်းနေတဲ့ရေစီးကြောင်းတွေကြောင့်ပင်လယ်အော်ရဲ့အဝမှဆိုရင်တဲခုံတန်းတွေဖြစ်ပေါ်လာတယ်။သူတို့ရဲ့ထိတ်မှဆိုရင်လည်းတဲခုံဆွဲတွေဖြစ်ပေါ်လာတတ်တယ်။လေရဲ့လုံဆောင်ချက်ဆိုတဲ့ခေါင်းစဉ်လေးကိုဆက်ကြည့်မယ်။ခြောက်တွေးတဲ့ဂဏယဒေတာတွေမှဆိုရင်ဒီမှာကျေပြန်တဲ့လေမုံစားခြိုင်လေးကြောက်တုံးကြီးတွေရဲ့အောက်ခြေကိုတိုက်စားတဲ့အတွက်ကြောင့်မှုပွင့်တဏ္ဍကြောက်တုံးတွေဖြစ်ပေါ်လာတယ်။ဒါလို့ချေတို့ကမှုပွင့်တဏ္ဍကြောက်တုံးတွေဘာကြောင့်ဖြစ်ပေါ်လာလဲဆိုရင်မိကုံလေးမိခဲ့မယ်ဆိုရင်ဒီမှာကျေပြန်တဲ့လေမုံစားခြိုင်လေးကြောက်တုံးကြီးအောက်ခြေတွေကိုတိုက်စားမှုကြောင့်ဖြစ်တယ်။ကဲချုပ်ဒီပုံလေးကိုကြည့်အောင်။တဲကနေရအတွင်းမှာကြောက်တုံးကြီးတွေလေတဲဆောင်လာတဲ့တဲနဲ့တင်းငယ်တဲ့ကြောက်တရားကျုပ်ကြောက်တုံးရဲ့ဒီမှာချက်တို့ကအောက်ရှိကိုပို့တိုက်စားသွားတယ်။ဟုတ်လားကျုပ်ဒီမှာဆိုရင်တဖြည်းဖြည်းနဲ့လေကားပို့တိုက်စားတယ်။ဒါဆက်လက်ပြီးတော့ကျုပ်တိုက်စားတယ်။နောက်ဆုံးမှဆိုရင်ကျုပ်အဲ့ဒီအောက်ရှိလေးကဘာဖြစ်မှလဲဆိုရင်တကယ်လို့ကျုပ်တို့ဒေးဆိုင်စားမှုကြောင့်တကယ်တေးသေးဖြစ်သွားပြီးတော့အပေါ်ကကျုပ်အဲ့ဒီတိုက်စားလိုက်တဲ့နေရာလေးရဲ့အပေါ်ကကြောက်တုံးပုံစံလေးရဲ့ကျုပ်ပေါင်းပြီးတော့ဘာပုံစံဖြစ်ပေါ်လာမှလဲဆိုရင်မှုပွင့်ပုံစံကြောက်တိုင်လေးဖြစ်ပေါ်လာမယ်။လေကအသားစီးနဲ့တွေ့ပြီးတော့လေအလင်းသောတဲ့အခါမှာလေကွယ်ဘက်မှာဆိုရင်တဲတွေစုပုံပြီးတော့တဲခုံတွေဖြစ်ပေါ်လာမယ်။အဲ့ဒီတဲခုံတွေကပုံသဏ္ဍာန်အတိတကျမရှိတဲ့အပြင်လေချောင်းရွေးချားနေပြီးတော့ပုံသဏ္ဍာန်အမျိုးမျိုးရှိတဲ့တဲခုံတွေဖြစ်ပေါ်လာမယ်။လေကအသားစီးနဲ့တွေ့ပြီးတော့ဟုတ်လားကျောအဲ့ဆိုချက်တို့ကဒီမှာပေါ့လေကအသားစီးနဲ့တွေ့ပြီးတော့ရှေ့မှာချက်တို့ကဒီလေကကျုပ်လေးတိုက်တယ်လေတစ်ခုတိုက်တယ်တိုက်တဲ့အခါမှာရှိမှဆိုအသားစီးတွေ့တဲ့အခါမှာအဲ့ဒီလေကျုပ်ဘာဖြစ်လဲလေရဲ့တိုက်ခတ်ရကျုပ်လေအလင်းကကြာရောနေသွားမယ်အဲ့လိုရောနေသွားတဲ့အခါမှာကျုပ်လေကွယ်တဲ့ပတ်မှာကကြာတော့တဲရီကျုပ်ဒီမှာပေါ့ကျုပ်ဒီလိုလေကွယ်တဲ့ပတ်မှာဆိုရင်တဲရီစုပုံလာမယ်ဒါကျုပ်လေတိုက်ရလမ်းထားအသားစီးနဲ့တွေ့တယ်လေကွယ်တဲ့ပတ်မှာကျုပ်တဲရီစုပုံလာမယ်အဲ့ဒီတဲကုံကကျုပ်ပုံတဏ္ဍာန်ကကြာတော့အတိတကျမရှိတဲ့အပြင်နဲ့လေချောင်းကဒီတိုက်ခတ်ရလမ်းကြောင်းတိုင်းရွေးချားနေတဲ့အတွက်ကြောင့်ပုံသဏ္ဍာန်အမျိုးမျိုးရှိတဲ့တဲခုံလေးခဏရတွေမှာချုပ်ပါနေဆိုရင်ဖြစ်ပေါ်လာမယ်။အဲ့ဒီမှာချေတို့ကလေစားပေါက်တဲခုံလေးရှိမယ်။လာချမ်းပုံတဲခုံလေးရှိမယ်။ယူပုံသဏ္ဍာန်တဲခုံလေးဖြစ်မယ်။ယူပုံသဏ္ဍာန်တဲခုံ၊အမိုးခုံတဲခုံ၊တန်းလန့်ခုံရောတဲခုံဆိုပြီးတော့လေတိုက်စားမှုကြောင့်မြေပြင်ပုံသဏ္ဍာန်အမျိုးမျိုးဖြစ်ပေါ်လာပုံစံကိုပြပြပေးထားတယ်။ကဲအဓိကချက်တွေကိုကြည့်မယ်ဆိုရင်မြေချောင်းရေခဲမြေမြေအောင်ရေပင်လေရေတိုင်းနဲ့လေစတီတို့ရဲ့လုံဆောင်မှုတွေကတဘာဝပတ်ဝန်းကျင်ဖြစ်စဉ်တွေဖြစ်ပြီးတော့မြေပြင်တံတန်းတွေကိုပြုပြင်ဖန်တီးတဲ့အခါမှာအလွန်ရေးပါတယ်။မြေချောင်းပိုင်းမှာဆိုရင်ဝေပုံတံတန်းခြံဝန်းတွေရေတကုံနဲ့ရေမော်တွေမြေလေပိုင်းမှာဆိုရင်ယူပုံတံတန်းခြံဝန်းတွေဖြစ်ပေါ်ပြီးတော့မြေအောက်ပိုင်းမှာမြေကျုံးအင်းတွေမြေဝကျုံးပေါ်နဲ့မြေဝကျယ်တွေအဖြစ်တွေ့ရတယ်။ရေခဲမြေတိုင်းစားတဲ့အတွက်ကြောင့်လှသွားလို့ရှင်ထက်တဲ့လှသားပုံတောင်ရိုးနဲ့ပိရမစ်ပုံမတ်တဝန်းထောင်ဒေတီဖြစ်ပေါ်တယ်။ထုံးကြောက်ဒေတာတွေမှာဆိုရင်ညီအောင်ရည်ရဲ့တိုက်စားမှုကြောင့်ညီအောင်ချောင်းတွေကြောက်ဆက်ပန်းဆွဲကြောက်ဆက်မူးမြော်နဲ့ထုံးကြောက်တိုင်တွေဖြစ်ပေါ်လာတယ်။ပင်လယ်ရည်ရဲ့လုံဆောင်ချက်ကြောင့်ပင်လယ်ကူတွေတဘာဝပေါင်းကူတွေပင်လယ်ကြောက်တိုင်တွေဖြစ်ပေါ်လာမယ်။လေရဲ့လုံဆောင်ချက်ကြောင့်မှုဝင်းတဲ့ကြောက်တုံးတွေနဲ့ပုံတံမျိုးမျိုးရှိတဲ့တဲခုံတွေဖြစ်ပေါ်လာမယ်။ကဲဒီမိကုန်းလေးနဲ့ပတ်သက်ဒီတောင်ရည်လေးနဲ့ပတ်သက်လို့ကလေးတို့က
ဒီကုန်းလေးတော့မဟုတ်ဖြစ်ပေးရမယ်။မြေအောက်ပိုင်းမှာတွေ့ရတဲ့မြေပြင်တံတန်များကိုဖော်ပြပါ။နံပါတ်၄မြေအောက်ရေတိုက်စားခြင်းကြောင့်ဖြစ်ပေါ်လာသောမြေပြင်တံတန်များကိုမြေတိကြောင့်အမျိုးအစားများရှိသည့်နေရာတွင်တွေ့နိုင်သည်။ကနေရတဲ့တံများတွင်ကျောက်တုံးများ၏အောက်ရှိတွင်လေးတိုက်စားမှုကြောင့်မြေတိပုံစံတံများဖြစ်ပေါ်လာနိုင်သည်။ဒီမေကုန်းလေးနဲ့ပတ်သက်ပြီးရခလီတို့ကစာရင်းတွေဖတ်ပြီးရခြေပေ
ကျွန်တော်တို့ကဆောင်းကိုပြီးတော့ပြောပြရမယ်ဆိုရင်ကလေးတို့ကပထမဦးဆုံးကဘာမြေကြီးရဲ့ဖွဲ့စည်းတည်ဆောက်ကိုအဆောင်ကိုလေ့လာခဲ့ကြရတယ်။ထဲတို့ကဘာကြီးကိုအကျန်းအနေနဲ့လွာတူကြီးတုံးခုဖြစ်တဲ့ကဘာအပေါ်ရန်လွာကဘာသားလွာနဲ့ကဘာဘဟုပိုင်းစုပြီးတော့ချေလို့အလွာကြီးတုံးခုပိုင်းခြားထားတယ်။ကဘာအပေါ်ရန်လွာမှာဆိုရင်စီရဲလွာနဲ့စီမာလွာတွေနဲ့တည်ဆောက်ထားတယ်။ ကဘာအပေါ်ရန်လွာကအပေါ်ရန်မျက်နှာပြင်မှာဆိုရင်အပန်းဆုံးအစွာဖြစ်တယ်။ကဘာဇားလာမှာခြေတို့ကအပေါ်ပိုင်းနဲ့အောက်ပိုင်းစုပြီးတော့နှစ်ပိုင်းခွဲခြားထားတယ်။အဲ့ဒီကဘာဇားလာအပေါ်ပိုင်းနဲ့အောက်ပိုင်းမှာတန်အောက်ဆီဂျင်စီလီကွန်မက်ဂနီဇီယမ်အလူမီနီယမ်ကြောက်တင်နဲ့ဖွဲ့စည်းထားမယ်။ကဘာဇားလာအပေါ်ပိုင်းမှာရှိနေတဲ့ကြောက်တွေကကြတော့ပုံမှုအေးတဲ့အတွက်ကြောင့် ကမ္ဘာဇာလာအောက်ပိုင်းမှာရှိနေတဲ့ကြောက်တွေကကြတော့အရေးကြောနိုင်တဲ့အပူချိန်ရှိပေမဲ့လို့ကျွန်တော်အပေါ်မှာကမ္ဘာအပေါ်ရန်လာတဲ့ကမ္ဘာဇာလာအပေါ်ပိုင်းမှာဟုတ်တယ်ကြောအဲ့ဒီ ကဘာဘဟုပိုင်းအတွင်းပိုင်းမှာဆိုရင်အပူချိန်9000ဒီဂရီဆယ်စီယပ်ကနေပြီးတော့6000ဒီဂရီဆယ်စီယပ်အထိရှိတယ်။အတွင်းပိုင်းက ကျွန်တော်ရဲ့ကဘာပေါ်မှာအကုန်းမြင့်အနေနဲ့တိုင်ကြီးခုနှစ်တိုင်ရှိပြီးတော့သူတို့ကတမုတ်တရာ90နဲ့ပင်လယ်တွေကဝန်းရံတည်ရှိနေတယ်။တိုင်ကြီးတွေကိုမြောက်ကမ္ဘာကျမ်းမာလက်ကောင်ပင်လယ်တမုတ်တရာတွေကိုတောင်ကမ္ဘာကျမ်းမာလက်ကောင်ပုံမှုကျက်ကျန်းစွာတွေ့ရှိရတယ်။အဲဒီမှာကျွန်တော်ကတိုင်ကြီးတွေအနေနဲ့အာချာတိုင်အာဖရိကတိုင်မြောက်အမေရိကတိုင်တောင်အမေရိကတိုင်အနာဒီကတိုင် ခုနှစ်တိုင်ကိုကျေလို့အဲ့ဒီချက်အခုပြောလိုက်တဲ့တိုင်ကြီးခုနှစ်တိုင်ကိုကျေလို့လေ့လာခဲ့ကြရတယ်။ဒါအပြင်ကျေလို့ကကျွန်းနေအနေနဲ့ဆိုရင်ကျေလို့လေ့လာခဲ့ရတာကကမ်းလွန်ကျွန်းဟုတ်လားကမ်းလွန်ကျွန်းတွေကတိုင်ကြီးတွေရဲ့ကမ်းဦးရေတိမ်ပိုင်းမှာတည်ရှိပြီးတော့ကုန်းမြေတွေရဲ့အဆက်ဖြစ်တယ်။ဂရင်းလန်ကျွန်းကကြတော့မြောက်အမေရိကတိုင်ကမ်းဦးရေတိမ်ပိုင်းရဲ့အစိပ်ပိုင်း
The show Johnny Mazoe, Tonga Tolonine, Ting, Pinan Dadawang Negri, Sanagang Idine, Sayi Dadawariga, Tisautare, Sana Johnny Titare. Pune Tivine, Pinan Nenatini Mazoe, Gangfani Nigare, A two decade, Tajiri, Shipa Machine, Apubai Pinari Matriare. So Sana Joma, Domu Quesapare, Gandhi Sanajo, Sangwa Sanajone, Sana Jongi, so be your today. Gani Sana Jonga, Taiji, Gansi, Nima, Tishide. Ganwa Sana Jong, Halajo, Ganwa Sana Jonga, Australia, Shimyoka, Gansi, and Nima, Chinide, Sana Chow Gansi, Diga, Kababo Ma, Ajizo, Maha Ganwa, Sana Chow Gansi, Tite. Sana Jongi, Diga, Jaro, Yinka Bondo Lagang, Sawan Bondo Lagang, Shibido, Alema Tonga, Nishijare. ตบาวาปันวินจินที่สินนี้จังที่พอลาได้มีเป็นตะดันญาจังกูเปียวเมย์ส่วนนี้ช้างยีเกนนี้ญีเอาหยีเป็นเลยยีทางเนี่ยลีซ่าได้อัศดีกะกบ้ามีเป็นตะดันนี้กูจุติแผ่นดีได้คามาอลุอี้ป่าได้อย่านี้ขึ้นเดอะไอ้อย่านี้กะไต่ซาจินเตซองจินเนี่ยปูชาอเนทันจินนี่กูลงส่งจ้าได้ปฐมาอุซงเชรุญีช้างนี่ลงส่งจักกูจิเมญีพยาบ้ามาส่วนนี้ญีจังกินนี่ได้ซาจินจังวีบงตะดันจังวัน อ้าวกันจองอมาอเปาะไม่ดูนี่ได้อะตัวจองเหตุกุนี่ยีมอยิผิดพอลาได้เนี่ยแหละไปมาส่วนกันมาฤดูไปไต่ไต่ซาได้อะตัวจองอยู่ปงตะดันจังวันนี่ผิดพอลาได้เนี่ยเอาไปมากาจาเนาะเนี่ยกันมาฤดูล่ะไต่ซาได้เนี่ยเอาไปญีจังกูยောက်ได้อะคามาญีจองนี่ก็ปูโมกุ้ยก้าวลาไปเนาะญีก้าวกุ้ยนี่ญีจ้อยนี่ด้วยอ่ะ
你看这路一样的牛啊就没地大嘛所以。第一来呢本来也是将平坦的利亚的这点内脏里干。牛啊这一年呢本来准够细微的五马的呢表面所以这路是当牛完结。一个你也路上这股点表面。一个主力干你也干你内阳过去相应的。不理的也够要的卡嘛而且表皮了你脏的一片呢。本来够要的第三来牺牲呢。一个人牺牲呀，在当地干啥咯？应该来看呀，有帮的东西的。鸟爷楼上见，鸟爷楼上在地上，皮包拿的，一顿的牛牛骨，通宵地拉的嘛，对呀的。某一个通宵地骨，阿姨表为水晶的带啥的？是为呢？爷爷个一生没为难的，我看找来的是为啥的？爷爷个通宵地骨，什么节带啥呀？干的，请家拿的看嘛，烂骨的你要上的皮包拿的。通宵古里嘛，所以通宵的表为你的颜色的安慰奖的一块奖，贴薄拉的照射本身的照射木苗的通宵奖的贴薄拉的。本来爷爷楼上者，本来的毛爹跟有点得上嘛，所以本来依然带上的一块奖，本来姑的爸爸帮姑，本来照奖的贴薄拉没。本来感觉的阿尼嘛是心里的，也是奖的楼上者奖，本来跟有点的，本来听话的嘛，所以。在空间里去包拉味道，而且在空间里也听嘛，在在空间里去包拉得的。你也楼上见嘛？草堆里跟那亚地大的嘛，所以起码这边的林木山上草丛的奥奇古带啥的多张，木棍在那草丛里去包拉没？林上担心的追的阿卡嘛，林要多少？林也林要多少？林块爸妈带的手工多味道，在空间里去包拉的。阿弟在空里讲，帮着咱阿弟的家么去的阿些，李章呀、岳强里的阿队长，帮着咱苗苗去的在空里吃饱了没？你的确讲，阿看的他爸爸不太会，阿张呀呢不得必要，他大路都没有过，他爸年纪也快是地少不阿不路嘞，他爸爸不会经常吃饱了嘞，你听得真的，大几爷九年讲过的确讲，听你别别大听听的。第一看的车路那松些压力嘛，大路都没有力量怎样给压力？啊，张压力的过桥，底下压力的嘛，啊，管理的嘛，特别要身上背他啥没？今天的车也等人啥的过，今天嘛没人拿完没？啊，前边边的就别打了，隔离路阿龙过车岗，图片结束定时完了，那我们等人啥的嘛，车路边追加完没？